ဤဆရာလေးတို့ဗျာယနေ့1986ခုနှစ်ဝါဇူလာပြည့်တော်ရှိရဲ့ခရစ်တက္ကသိုလ်2024ခုနှစ်ဇူလိုင်လ28ရက်တနင်္ဂနွေနေ့ယနေ့နေ့အာယုဇွန်းလူရှင်မှာကျေးဇူးရှင်မိဘများကိုအမှုတား၍ထိုင်းနိုင်ငံမန်ကောက်မြို့နေတကာလေးကုစိုးဝင်းတွင်ကိုခိုင်မင်းမယင်ရင်ခိုင်မွန်မတ်သူတို့မှာစကလူလန်တော်ဝါဇုဟုဒါနာအာယုဇန်အလူတော်ဖြစ်ပါလေဗျာ။ဆုတ်တီဆောင်ထမ်းရသောသီလကုသိုလ်ကံစေတနာစေတနာဤများပြားလောက်စွာသောကုသိုလ်ကံစေတနာတို့ကြောင့်ရုရှင်မိသားစုတို့သည်လင်းမြန်စွာရလွယ်ရောက်လွယ်မြတ်မောပြုလည်နိုင်ကြပါစေ။နိဗ္ဗာန်မြောက်မီတန်တရာမှာခြင်းရည်သည်ရှိတော်ပြည့်စုံနိုင်ကြပါစေ။အာဟာရဒါနာလူရန်ရခြင်းကျိုးလူတရားမှာပါဖြစ်သောဗလံကုမွားကြီးမာခြင်းပฏิပါဏဉာဏ်ပညာကြီးမာကြုံဆိုသောသုံးကျိုးလူတရားမှာပါနေလေလူရှင်မိသားစုတို့မှာပြည့်စုံနေကြပါစေပထမဆုံးမြာသဒ္ဒနာရမေကြီးကိုလည်းအဘိချင်းမြောက်ထောက်ပံ့နိုင်သောသဒ္ဒနာပြုပုဂ္ဂိုလ်တူပုဂ္ဂိုလ်များလည်းဖြင့်ဉာဏ်ဉာဏ်မှာဉာဏ်ဉာဏ်သာသာဖြင့်အာဂောယအစမဖြစ်သောသူတော်ကောင်းတရားများကိုပစင်တဲ့သင်းကြိုးစားပွားများအတုသိမြင်နိုင်ကြပါစေလို့မေတ္တာတရားရှိတတ်ပြီးဆရာကြီးဆရာလေးများမှဆုတောင်းမေတ္တာများပို့သပေးကြပါဗျာ။